2019 ဇန်နဝါရီလ28ရက်မြေမြို့မဟာသိဒ္ဓိဆရာစေရီတော်မြတ်ကြီးဤပရောဟိတ်အတွင်းရှိအမရဝတီသာသနာ့ဘိမှန်တော်ကြီးအတွင်း ကံယုဒ္ဓနေသစေတနာချုပ်မှာជីမူကျင်ပအတိဓမ္မပူဇာအထုဓမ္မသဘင်အခန္ဓာ၌ဟောကြားအပ်သောជីပွားခြင်းနှင့်ဆုပ်ယုတ်ခြင်းအကြောင်းတရားဒေသနာ ญาติสาวญาติโกยุ่งจีเลซาอาถากู้กวยจะเลยธรรมနိုင်ငံတော်သူနိုင်ငံတော်သားတွေဟာမြတ်ဗုဒ္ဓရဲ့ဆုံးမနဲ့နေထိုင်ကြတာဖြစ်လို့ญาติสาวญาติဘာတွေဆုံးမခဲ့တယ်ဆိုတာကိုသိရှိနားလည်ဖို့လိုအပ်တယ် ဘုရားဘာသာဟာအခြားဘာသာတွေတို့ကိုယ်ွယ်ယုံတက်တက်ဆူတောင်းဆူယူပြုဖို့ဆိုတဲ့ဘာသာတရားမျိုးမဟုတ်ဘဲနဲ့မြတ်စွာဘုရားရဲ့အဆုံးအမတိုင်းလောကကြီးပွားရေးဓမ္မကြီးပွားရေးဆိုကြီးပွားတုတ်တဲ့အောင်ဆုံးမလမ်းကြောင်းထားတဲ့ လူမှုကိုချင်းတရားများကိုအခြေခံပြီးတော့ဆုံးမတဲ့အဆုံးမတရားတော်တွေသာဖြစ်တယ်ဒီဆုံးမတရားတော်တွေဟာအေဒီ400လို့ခေါ်တဲ့တရိခေတ္တရာခေတ်လောက်ကစပြီးတော့ဓမ္မနိုင်ငံမှာရောက်ရှိလာပြီဆိုတဲ့အထောက်အထားကိုသိရှိရတာဖြစ် ဒီတဲ့စောပြီးတော့လည်းပဲမြတ်ဗုဒ္ဓရဲ့ဆုံးမတွေမြတ်မလူမျိုးတွေရဲ့လက်ထဲရောက်ရှိတာဖြစ်နိုင်တယ်။မြတ်မအစတကောင်းကဆိုတာကိုအများစုကလက်ခံထားမယ်ဆိုရင်တကောင်းခေတ်ကလေးကမြတ်မလူမျိုးတွေဟာဘုရားဘာသာကိုယုံကြည်လက်ခံထားကြတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်ပြီးလို့ဆို အေဒီ70ရာစုကစပြီးနောက်ပိုင်းမှာရှင်ဓမ္မဒတိလို့အမည်ရှိတဲ့ရှင်ရဟန်းနဲ့အနောထဝိညီတို့ရဲ့ချုပ်ပန်းအထုံးမှုကြောင့်ရသော်ရရဲ့အဆုံးမတွေဟာမြန်မာနိုင်ငံတော်သူနိုင်ငံတော်သားများရဲ့ရှင်နဲ့နှလုံးထဲမှာရောက်ရှိပြီး ဖရာရဲ့ဆုံးမနဲ့နေထိုင်ရတဲ့ပုဂ္ဂိုလ်ဖြစ်လို့ဒီကနေ့မှာဘုရားရဲ့အဆုံးမနဲ့မြတ်မယဉ်ကျေးမှုဆိုတာခွဲမရအောင်ပေါင်းစပ်နေတဲ့အရာသာဖြစ်တယ်။မြတ်မယဉ်ကျေးမှုဆိုတာမင်္ဂလာကျင့်စဉ်အတိုင်းကြည်ကြံကြိုးကိုအထုံးနေထိုင်ခြင်းသာဖြစ်ပြီးဘုရားအဆုံးမဆိုတာလေ မင်္ဂလာတရားနဲ့အညီလိုက်နာကျင့်သုံးရမယ်အဆုံးအမတရားတွေသာဖြစ်တယ်။မင်္ဂလာဆိုတာကြီးပွားတုတ်တဲ့ခြင်းလို့အဓိပ္ပာယ်ရပါဠိစကားဟာဒီကနေ့မြန်မာလူမျိုးတွေရဲ့ကိုယ်ပိုင်စကားမဟုတ်တော့လေမြန်မာလူမျိုးတွေရဲ့လက်ထက်မှာပါဠိစကားဟာရှင်သန်နေတယ်လို့ပြော ကမ္ဘာမှာတော့ပါဠိတစ်လန်ဂွေ့ချ်ဆိုဆိုင်းသွားတဲ့ဘာသာလန်ဂွေ့ချ်ဘာသာစကားတစ်ခုဖြစ်ဘယ်သူမှပြောဆိုအသုံးမပြုတော့တဲ့ဘာသာစကားတစ်ခုဖြစ်မှတ်သားထားရတယ်သို့တော့မြန်မာနိုင်ငံမှာတော့ရသော်ဗျာရဲ့အဆုံးအမတရားတော်တွေကို
Living language to be all of it. Shintan needed by that Zakataku. Yamanega na Bali Bata Patan Chanza, the Nangalo, Rancho Biro, Yusu Nijaro. That's why I ate the other new Charlie Cham, said Rajamu Bali Sure, Bata Zakataku. The chain of Indian and my bottom head up to the only. Did it? Yamadu beauty at the tail, Yashi Labido. Yamadu beauty, Tomiata. Shupat Therese Lisa Jare Pada's got a coup. Chinilu. Yamari Pine, but that's Galu, don't you all have a shit? I don't know, say, it didn't hang up my web ship. Let's see, don't you need a book? I sign our web ship. Bali Bada's a garnet. Pity got Tomo, Sura. Yamalu Muri, Yamanega Ma. Sintan Vido Ganeti. Then you push on the Jarabshin. A cool little rose, Madama, Siangong Gaba Ema, Tibi Gadara, Yuichi, Samu, Esra, Benangama, Machida, Samu, at a cool. That's why I have been got the other ego. Luchemma Agong Yan Sujine Quinsotare, Jangani Malare, Tibe. This is not a chance to get a sponsor to get a sponsor. If you get a sponsor, you can get a sponsor. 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 You can Care, case it, they knew needed, David, well, what needed, David, they go away. Did she not let me? She's so nigh my TV, they got the rats, or I should have to look. Tama, I don't know, hold on, no? I don't. Pretty got the moves, or it just of Yahya, so much a guardy hallet, send that need after it. Yamanangan Lula is so soon got it now by Majaro. Now Danga, we all let it. Shinji Mune, Sagariha. Yamalu Muri, Shine Yola Yare, look yon. Bajang Yola, also. Kikala, Layo. Nizim Shibo needed. She shame it, Sawuni, the other Nari, Dread. Tibadagari ne, Tibina Yadiha, Matemini, Hapsilane, and E. Tamu Kitchenia, Joshilaneka Magane, a Dweekori Bado Leve, Puraye, Somane, Sanjane, Dweekori, Bawin Larapsit, Solurangaro. In the gap when like my solution, no. Go, don't have me, Chindi, Yenile, Wella Mave. Go, Jamazira, that league only than Ile Wella Mave. A gownet, so Suraha, Shala Data, Man, Tosa Mabo. She came up. Yavurai, Soman, and Nitanya, Yamalu Muriha. But can kick us up, you know, Chiba do the Kajara. Kunikoha, Kutikuna, Kujangane, Kuyin Jimu, Yaman Nunu training, Sasha Laya, and he's up. Come, go and Jamula, there, come. Chiba do the chin, so if you be a gin, so it. Then they are so long and they look in like a machine. Chiba do the day, let go so far, come.
ဆိုးရွားပြပြခြင်းဆိုတဲ့အလှဲ့ကိုရောက်သွားတာပဲဖြစ်တယ်သို့တော့ချီးပွားတိုးတက်ခြင်းတို့ဆိုးရွားခြင်းတို့ဆိုတာဟာအကြောင်းမဲ့ဖြစ်တာတော့မဟုတ်ဘူးအကြောင်းရှိတယ်ဒါကြောင့်ခေါင်းကြီးတို့တွေဒီကနေ့နာယူမှတ်သားကြဖို့ရပါတော့ဆိုလို့ရှိရင်ချီးပွားတိုးတက်ခြင်းနဲ့ဆိုးရွားပြပြခြင်း ချီးပွားတိုးတက်တဲ့ဆိုတာလောကမှာချီးပွားတိုးတက်မှုမျိုးစုံရှိတယ်ချီးပွားတိုးတက်မှုမှန်သမျှဒီလူကိုအကျိုးပြုတဲ့ချီးပွားတိုးတက်မှုတွေကကောင်းတယ်ဘယ်နည်းနဲ့ပဲဖော်ဆောင်ဖော်ဆောင်ချီးပွားတိုးတက်ခြင်းရဲ့အကြောင်းတရားတွေကကောင်းတယ်သို့တော့အကောင်းထဲမှာလည်းထပ်ပြီးတော့အကောင်းရွေးရမှာဖြစ်တယ် ဆွေရုပ်ပြပြခြင်းမှန်သမျှဟာဘဝအတွက်လိုအပ်ချက်တွေကဆွေရုပ်သွားရင်တော့မကောင်းဘူးလို့ပြောရမှာဖြစ်တယ်အဲမကောင်းတဲ့အရာတွေကိုလည်းဘာကြောင့်မကောင်းတာတော့ဆိုတာအကြောင်းရှာပြီးတော့ဆွေရုပ်ပြပြခြင်းရဲ့အကြောင်းတရားတွေကိုဖယ်ရှားပြီးချီးပွားတိုးတက်ခြင်းရဲ့အကြောင်းတရားတွေကိုလုံဆောင်ခြင်းအပြင်ဘဝမှာချီးပွားတိုးတက်မှုကိုရနိုင်တာဖြစ် ဖေရပဲဖြစ်ဖြစ်အကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးခွဲခြားတတ်ဖို့လိုတယ်ဘယ်အကောင်ဘယ်ဟာအဆိုးတမန်အားဖြင့်လူတွေကတော့အဆိုးအကောင်းဆိုတာငါတို့သိပါတယ်လို့ထင်ကောင်းထင်လိမ့်တခါတည်းရန်ကြတော့အဆိုးအကောင်းဆိုတာဟာရှုပ်ဝဲနေတတ်တယ်ပေါ့ပေါ်ရန်ကြည့်ရင်အကောင်းလို့ထင်ပြီးတော့ဆိုးကျိုးကိုဖြစ်ပေါ်စေတတ်တဲ့အဆိုးလို့ပဲပြောမှာဖြစ်တယ် ဆိုတော့စားတော့ပြီးတော့ယောဂဖြစ်စေတဲ့အစားအစာမျိုးဟာမိမိစားတဲ့အချိန်မှာတော့အလွန်ရတာရှိတယ်။ကောင်းတယ်လို့ပြောကြမှာစားပြီးရင်တော့ဒုက္ခဖြစ်တယ်။အဲ့လိုမျိုးကိုအကောင်းလို့ခေါ်မလားအဆိုးလို့ခေါ်မလားလို့အဆိုးလို့ပဲပြောမှာဖြစ်တယ်။တချို့ကိစ္စတွေက လုံးချင်းစရင်လည်းကောင်းတယ်လုံးနေလုံးလည်းပျော်စရာကောင်းတယ်စိတ်ချမ်းသာမှုရှိတယ်သို့တော့အကျိုးဆက်ဖြစ်ပေါ်လာတဲ့အခါကျအဆိုးတွေဖြစ်စေအဲ့လိုမျိုးကြတော့လူတွေဟာအကောင်းနဲ့အဆိုးကိုရွေးချယ်နိုင်စွာမရှိကြတော့ဘူးဘာနဲ့ဥပမာတူလို့ဆို အပေါ်ရန်ရွှေမုံကျဲအထဲကနောက်ချေးခံဆိုတဲ့ကမျိုးပြင်မအားဖြင့်အကောင်းလို့ထင်ရတော့လေအတွင်းမှာအဆိုးတွေရှိအေးရမရခါကျတော့အပြင်ကအဆိုးလို့ထင်ရပြီမလို့အတွင်းကျတော့ကောင်းနေတာရှိဥပမာတော့ထင်ရှားတာပြောရမယ်ဆိုရင်ဒူးရင်သီးပေါ့ပြင်မကတော့ဆူးတွေနေတယ်တိုင်ရင်ဆူးမလားလို့ဆိုလန့်နေ ဒါပေမဲ့အတွင်းကအသားကြတော့လူတွေကြိုက်နဲ့သက်စရာဖြစ်တယ်ပေါ့နော်ကြိုက်တဲ့လူတွေအတွက်ပြောတာအဲ့တော့အပေါ်ရန်ဆိုးပြီးတော့အတွင်းနဲ့ကောင်းတာလည်းရှိတယ်အတွင်းဆိုးပြီးအပေါ်ရန်ကောင်းနေတာလည်းရှိတယ်အဲ့ဒါကြောင့်အကောင်းနဲ့ဆိုးအကြောင်းနဲ့အကျိုးဆိုတဲ့နေရာမှာအကောင်းဆိုးကိုဗာနဲ့ကြည့်ရမယ်လေးမျိုးခွဲနိုင်တယ် အကောင်းဆိုတာအပေါ်ရန်ကလည်းကောင်းတယ်အတွင်းကလည်းကောင်းတယ်အဲ့ဒါတော့ပြည့်စုံတဲ့အကောင်းလို့ပြောတယ်တချို့အကောင်းကအပေါ်ရန်ကောင်းပြီးအတွင်းဆိုးနေတာရှိတယ်အဲ့ဒါကြတော့ဆိုးကျိုးဆိုတဲ့ဒုက္ခကိုရောက်စေတယ်ဒါကြောင့်မို့အကောင်းလို့ခေါ်လို့မရဘူးအကောင်းဆိုတဲ့နေရာမှာ လုတ်တုံးကကောင်းတယ်အကျိုးတက်ရောက်တဲ့အခါဆိုးသွားတယ်ဥပမာမယ်အရက်သေးစာတောက်စားတယ်ဟုတ်တယ်တောက်တဲ့အချိန်မှာပူးရစ်ပြီးတော့ပျော်စရာကောင်းတယ်လို့အကောင်းတစ်ခုရှိလို့တော့လုတ်နေကြတာပဲဖြစ်တယ်အဆိုးကြီးဆိုရင်တော့ဘယ်သူမှမလုပ်ကောင်းကွက်ကလေးတော့ရှိလောက်တယ် အဲ့ဒီကောင်းတဲ့အကွက်ကလေးကိုကြည့်ပြီးတော့ရက်သေးစာတောက်စားတယ်သို့တော့အဲ့ဒီအရက်ကြောင့်
อดิญญาณนี่ปัจฉิตัวเลยสิทธิ์ตัดนี่ปัจฉิตัวเลยบวชมามะมังกังกันสิ้นซ้าနိုင်เนี่ยอณีทาดิปัจฉิตัวเลยตบปะมะได้ไอ้คาจ้ะတော့จำมาเยิบอ่ะถีไก่ดิอะเต้ปัจฉิตัวเลยอโจอาภิญจิไล่ไปสู้โจดิจิตบตอกต้องတော့ก้าวเนี่ยก้าวทีเดเทศชาได้อุปมาตะคู่ไปอ่ะมั้ยสู้ อสิกขัดทาได้อเยชุอสิกขัดทาได้อเยชุนี่ล่ะตอกจิได้เฉยมาชูๆเอๆมวยๆนี่ตลอดอแท้ๆมาอสิกขัดทาตอกตรงก็ยาดาชื่อเลยอสิกก็อสิกติ่มมีสุดแล้วก็จ้ะรู้โซจูนี่ด้วยอ่ะเอ้าแบบนี้สุรุละป่ะเนาะ အကောင်းဆုံးဆိုတာဟာဒီမြတ်စွာဘုရားကလည်းကံတရားနဲ့ပတ်သက်ပြီးတော့အဲ့လိုခွဲထားတာရှိတယ်။တချို့အလုတ်ကလည်းလှုပ်ချင်စရာမကောင်းဘူး။ဒါပေမဲ့အကျိုးသက်ရောက်တဲ့အခါကျတော့ပျော်ရွှင်စရာကောင်းတယ်။ဒီအလုတ်ရဲ့အကျိုးသက်ရောက်မှုကြတော့နှစ်သက်မြတ်လို့ဆိုတယ်။တချို့အလုတ်ကလှုပ်ချင်စရာကောင်းတယ်။ဒါပေမဲ့လို့ အကျိုးသက်ရောက်လာတဲ့အခါမှာဒုက္ခကိုဖြစ်စေတယ်။တချို့အလုတ်ကလှုပ်ချင်စရာလဲကောင်းတယ်အကျိုးသက်ရောက်မှုလဲကောင်းတယ်။တချို့အလုတ်ကလှုပ်ချင်စရာလဲမကောင်းဘူးအကျိုးသက်ရောက်မှုလဲဆိုးတယ်ဆိုလေးချက်ခွဲနော်။အဲ့ဒါလို့လေးချက်ခွဲပြီးအရာရာမှာခွဲခြားစိတ်ဖြာ၍ကြိရှုတတ်ခြင်းဆိုတဲ့ပညာရက်ကိုမြတ်စွာဘုရားဆုံးမခေါ်ကြပါဘူး။ ခွေးခွေးချာချာတိဘောင်ကြိုးစားကြဖို့လိုတယ်။မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာမြန်မာနိုင်ငံမှာရှင်သန်နေတာဖြစ်တော့ကြောင့်ဒီတရားတွေကိုလောကုတ္တရာတရားတွေနိဗ္ဗာန်ရောက်ကြောင်းတရားတွေဖြစ်လို့ထို့ရဲ့နေစဉ်ဘဝနဲ့မသက်ဆိုင်ဘူးလို့ဒီလိုမတွေးလေနဲ့။မြတ်စွာဘုရားရဲ့တရားတော်ဟာ အလွှာအတီးအတီးအဆင့်အမျိုးဆုံးလုပ်ငန်းပေါင်းစုံအတွက်မှာလူတိုင်းလူတိုင်းအတွက်လိုအပ်ချက်အရေးကြီးတဲ့ဆုံးမတရားတော်တွေပဲဖြစ်တယ်။အလုံးအတွက်ကောင်းကျိုးချမ်းသာကိုလိုင်းနိုင်ရင်လိုင်းနိုင်သလောက်ကောင်းကျိုးချမ်းသာပြည့်ဝစေတဲ့အရာဖြစ်တယ်။ဥပမာဘာနဲ့တူတော့ဆိုလို့ရှိရင်ဆေးတစ်မျိုးပေါ်ဆက်ထားဘယ်သူပဲတောက်တောက် ကျောင်းကရှိတဲ့ပုဂ္ဂိုလ်တွေကိုဒီဆေးကပျောက်စေတယ်။အလုံးအတွက်ကျိုးရှိ။အဲ့တော့မြတ်စွာဘုရားတရားတော်ဟာဘာနဲ့တူတုံးလို့ဆိုတခုပြောမယ်ဆိုထညက်လို့ပြောရမှာဖြစ်တယ်။ထညက်ဟာချိုးတယ်လို့ယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေဘယ်သူစားစားချိုးမှာပဲ။နော်။ဘုရားဗန္ဓမာချိုးမှာလည်းမဟုတ်ဘူးတခြားဘာသာဝင်နေစားလည်းချိုးတယ်။ အလုံးအတွက်ချိုးတဲ့အရာတာကိုပေးတယ်။မြတ်စွာဘုရားဆုံးမတရားတော်တွေကလည်းဒီတိုင်းပဲ။ဘသူပဲဖြစ်ဖြစ်လူလောကရောက်လာတဲ့လူသားတိုင်းအတွက်ဟိတဒုက္ခကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့အကြောင်းတရားနဲ့ဒုက္ခဆိုတဲ့ချမ်းသာကိုပေးစွမ်းနိုင်တာပဲဖြစ်တယ်။ သို့သောထိုပေးစွမ်းတဲ့အတိုင်းအတာတစ်ခုကတော့မိမိပေါ်မှာပဲမူတည်တယ်လို့သူဆိုလို့နော်ဒါကြောင့်မြတ်စွာဘုရားတရားတော်ဟာနောက်ဘဝမှာအကျိုးပေးတဲ့တရားမျိုးလည်းမဟုတ်ဘူးနိဗ္ဗာန်ကိုကြီးပဲပို့တဲ့တရားလည်းမဟုတ်ဘူးလူချင်းသူတွေအတွက်နိဗ္ဗာန်နဲ့ဖွင့်ထားတယ်နိဗ္ဗာန်မသွားခြင်းသေးဘူးနော် ဒီဘဝမှာပျော်ပျော်နေခြင်းသေးတယ်ဆိုတဲ့ပုဂ္ဂိုလ်လည်းပျော်စေရမယ်။မြတ်စွာဘုရားကိုဘုရားလက်ထက်ကလေးကရှောက်တာရှိတယ်။ရှင်ဘုရားတဲ့တပည့်တော်တို့ကစီးပွားဥစ္စာတိုးတက်ပြီးရွှေငွေပြည့်ပြည့်စုံစုံနဲ့တားနဲ့သမီးနဲ့မိသားစုပျော်ပျော်နေခြင်းတာတဲ့။ဒါကတော့မသွားခြင်းသေးဘူး။နော်။ဒါကတော့မသွားခြင်းသေးဘူး။တပည့်တော်တို့ကမိသားစုနဲ့ပျော်ပျော်ကြီးနေခြင်းနဲ့ ပျော်ပျော်နေပြီးတော့တည်တဲ့အခါလဲကောင်းရသူတွေကိုရောက်ချင်တယ်အဲ့ဒီတရားမျိုးရှိပါသလားရှင်းရင်ဟောတော့မှာအဲ့တရားမျိုးတွေရှိတယ်ဆရာပြဟောတာနော်
Diwa chana bu teyane, namu wa chana bu teya subi. Jekha pisa taudu le khor, ay taudu. Eri taudu ma miyasabhya horara. Shiva usa tu debi, mida subu wa ma, pyo pyo ne chene suyi miyasabhya ga. Tamaradiya ne miyusu holay. Uthana tamara me lu chusa. Arekha tamara me shathare pisiri lilu misi on thonjo, thindi sosho. Tamasi vita, Nyamya dada, Wingui twangui, Nyamya dada, Atomju, Kalyana, me dada, Kuchindaya gongne, me gongsu gongliness. Adu dewa, ni thai no so. Thasu yin di guwa ma chandale. Minu chene pyo shun chami muri, Thawra ya na yin, tru pyo, no? เอดีบัวเลยเปียวอ่ะมั้ยน้องบัวเลยฉันตาเจินเลยสุบาลงออกมั้ยเมน้องบัวด้วยจ้ะยงจีเจ็ดเสียมั้ยกูลุเตะลงงานหมดมายงจีเจ็ดยงจีเจ็ดสุดอัตตะตะยงก้าวน่ะลุยยังก้าวน่ะผิดเด้ไม่ก้าวน่ะลุยยังไม่ก้าวน่ะผิดเด้สุดแล้วกั่นๆเอจูยงจีเด้อัตตะตะยงผิดหมดก้าวเนี่ยลุบออกมาเสวยสามุสุดแล้วตัดตา กูจะต้องเมื่อสุดเลยจิมยาวเนี่ยวันดูเรตบอดียาไม่ใช่ดีเว้ยเนี่ยจินนราสีดีอารมณ์เนี่ยยามยาดาดาดีใช่ไหมสุดเลยเจียวเรศิษย์เลิศเด่นนั่นเองเลิศเด่นนั่นข้อยชาติเรียบเพียงยาเอรีตัดจากตีละสากาเพียงยาสุดเลย ที่เดียงามอยู่ไม่เย็นเนี่ยนั่นลงเนี่ยมาใครมาที่เสาท่าวิเศษแต่มันไม่มาเลยก็ดูรีบอย่างเดียวเออดีบัวมันชิบว่าเจเนสุนเชิงกันดีเจน้องบัวว่าชั้นอาเจเนสุนเชิงกันเดียร์ดีเจถ้าอาจารย์เดียร์ดีก็มีสบายหัวนะเออพยายามอุศรัทธาพิธีการสับปีมามาดันเดินทางนั่นอุศร อุศยะสุดเลยตัวดำมาเลยเว้ยที่ใดเว้ยเช่นพี่อะไรดูวิโรธก็ตาตมีตาเองไว้ในเนี่ยสิว่าอุศะชาวบุรีสาวดาวลูกเพราะว่ามาเปียวเปียวจีนนี่เช่นเนี่ยเด็กน้องว่าอย่างนี้เนี่ยก้อนยาดูดียาวเด่นเอ็ดลูกเช่นไหนเนี่ยนี่แรงกูสมะปีบาลุสอนเนี่ยสอนเนี่ยสมะปีนะเนาะสมะเออสรุปแล้วก็ พ่อยืดดูดูเลทเทมาสิเดปีนี้ก็ต้องมูสุระแล้วก็ตราเดียตั้งแต่เพื่อดูเนี่ยไม่ใช่บูรุที่ดูไม่ด้วยเลยเนี่ยอารมณ์ด้วยจูบจูนอะไรนะพี่ลูกตั้งในเดียมีวิรุติอยู่มาตั้งลีลาสิบุอัตโตจามาพี่ลูกอากูพ่อยืดดูดูเรื่องข้อนี้เนี่ยเตียรีฮะปีนี้ก็ต้องมูเนี่ยเตียรีชีวิตคนกูไปยันเนี่ยข้อนั้นจะลงมาบ้างรู้เชื่อมโยระเป็นสิเนาะ เส้นเลี้ยงเบี้ยวสุดาเวสีเราจะสัมผัสที่อารมณ์ดีฮะทุเรศเอเมดันจิมาสะยามันเองก็มาเช่นชาสีบีเช่นตันเลยสาวเย็นเนี่ยเอลเวอร์กูเบี้ยวเมื่อส่วนเย็นบุญยิ่งปีติกาต้องบ่มฮะโอ้ยลีเซชีเดต้าโอ้ดอมาสามีนั้นต้องอย่าปะวันเจเนเวตัวจีเนาะสามีนั้นก็มีอะไรสิเอรี ปาลีปิฎกก็เทวทัศน์เสียงบีโอพุ่งสู่เส้นบีโอเอเทกราสุเรสาวกะงาเสนเนนเอาเอเทกราเรก้าจวนจันนีเรมเส้นนีเรเทวีริกุทับบีเส้นบีระตีกาสุเรสาวกะนั่นเสนเนชาวกะเอรีน้ำมาอนุตีกาโรมาทูตีกาโรยอสนาโรขันธีโรเนตยาโรเนปองไลลุเชปาลีปิฎกก็ได้จิตคุชิตัว ตัวตัวเอริสาเบริฮะปาลีบาลานเนี่ยเสียดานทาราเชลุยามาลูยูรีนี่เนี่ยฮัชิโวยะเคเคโรชิยะกูมันได้บาดาสกัดเชลุตัวตัวลีลาไลเมสุยลูกคุณนายเนี่ยลูกอังกฤษอะไรต่อปาลีบาลาลีลาบุลูกคุณเลยเนี่ยพระเจ้าลูกคุณเรียนลูกเบียวเบียวอะไรรู้สุรุษี
English clone, go net, may ye need it, Sagaloni. Hoyo, so, the such on him, English at tenu. Ego will leave you, Maya. Eat alone, ever leave you, Maya. A chiga, damn you, no, lay ye alone, a chiga, damn you, a dea, damn you. No, ponies alone at a happy Maya. Ponies alone, a chiga, damn you, a dea, damn you, so leave you, Maya, say, oh, sad thing, I got leave you.Piro, she had a tangle and a patching of it. I know you, sir, no canoe, ye will okay, Jarom Paja. Palima, Arab your machine, no? Patcha the Rupada. PUD Jarro put, PUD Jab Babshetalia. Tio Jarro do, Tio Jarro do, Shetalia. Era down, that on the Namaro, Paliva, no madam.Yamalu, very pure n e e d e d Sakaloni, my body, Tuka, Toka, a body, no? Englo, look, y a she did a Tuka, happiness, look, yama, Toka, solution, safari, look, yama, or Bali, Jara, Tuka, Toka, Nalone, and a pito, no? It be those all a body, David. Agum Yamalu, very no Sasaka, the only Jara, Mingala, so I let party Saka, really.She bought to the children. Era Bali, who do ten and the Matin Melu, say wins at Habu do at the ball. Bali Sakalama, Yare, Tibi, Radama, a don't win. Yes, of Yare, so much ago, the Chijaya. Alo Dane Padavido, Sepido, Swindri Piojaya, Chipua Jenna, do the chin.Kone lama mira mau ke cipu aje surau pio luri pio ni de cipu ana di luaro cipu ane tu de de so babi oni jaran so osa tena osa cipu tu de mu jojar. Amya apa sih pisih osa cipu tu de lalu sih cipu ane lu kone jaran kuki tak mangkam. Tapi macipu ane mulan so cipu ane pisih osa tu de cipu aje ane tu cipu tu de sih.Itu cuma guru jero, bisi usari. Chana joy wah, yang ini jawa bi soyup ya jangan orang ini sih. Palisa bima wudi ne hani itu. Yang mana kahdom nyanyi dia wudi cipu tu dekci. Hani soyup ya jangan. Erin nemu gu senaji.Ludaku de Aya of Pyome solution. Jamma ye option, Chibadu de Boti. Jamma ye soyo dora, honey. In a good. Pisiosa, Chibadu de ta, Boti. Pisiosa re soyo dora, honey. Yadu conde. Yaduji, Yadu dolara, Boti. Yadu jagoi, honey.A total chin at Chibajang, Yan and Perpetu, no? A tenne a child, so I do. T. She did the others of both the warp out. She delight, ye jalai, son. Lurie, Lurie, one my level, Chibadu de Moosula, news of she. Eddie Chibadu de Moody, who, Juicha, I'm upset. So you'll get young Moody, who lay Juicha. Chibadu de Beeswin, Pajo, Chibadu de Delay.So you be saying, Majam, so you delay. Siboya Abje, Lulogama, Siba Osa, do dead hat, Chiba do dead hat, Gaune, Siba Osa, so you get Yara, Magamu, man. Bisiosa, bring up Yom, Sweetie Muri, do dead Chiba Lara, Gaune, Sweet Muri, Yoba, so you got a Magamu. Conte Kari, Chiba do dead Lara, Gaune.Kondai khari soyo pyabhyan doye makamu. Siyadu tola yin kaune, siyadu cha doye makamu. Nyoso me, no? Kama kaune dwara vichwe kum. Chamayi tute la yin kaune, chamayi soyo doye makamu. Adeshi vi tute la yin kaune, adati tu doye makamu. Tute mune, chipa tute mune soyo pyabhyan mu.Era di gu, ya sahaja. Semua kau cari kah?
So, what do they move so that they may do it? Chia. Who you do the Boama? Do that on Josan Dijana. A chigan absent don't just see them. So, Hallelujah. Siba also do that on Josajan. A deep yenya do that on Josajan. Jamma move do that on Josajan. So, what do they tema? ဥစ္စာနဲ့ပညာဒီနှစ်ခုအလေးပေးပြီးတော့တို့တဲ့တို့တဲ့အောင်စူးစမ်းနေကြတာဖြစ်တယ်လူတွေရဲ့လိုအပ်ချက်ကိုပြောမစွင့်ဇမ္မာရေးနဲ့တို့တဲ့ဖို့လိုအပ်တယ်စိဘောဥစ္စာနဲ့တို့တဲ့ဖို့လိုအပ်တယ်ပညာနဲ့တို့တဲ့ဖို့လိုအပ်တယ်ဇမ္မာရေးစိဘောပညာရေးဒီသုံးခုဟာ အခြေခံလိုအပ်ချက်ကိုပြောအောင်ဖြစ်တယ်အဲ့တော့ဇမ္မာမှုတိုးတက်အောင်ဘာလုပ်ရအောင်ဇမ္မာမှုဆုပ်ယုတ်ရေမကောင်းဘူးဇမ္မာမှုတိုးတက်အောင်ဘာလုပ်ရမလဲလို့ဆိုလို့ရှိရင်လူရဲ့ရုပ်ခန္ဓာပိုင်းဆိုင်ရာဒီဇမ္မာမှုကိုဇမ္မာမှုကာယကစေတသိက်ကလို့ဆိုရတဲ့ ကိုယ်ကျမ်းမာမှုစိတ်ကျမ်းမာမှုလို့နှစ်မျိုးခွဲကြည့်လိုက်နှစ်မျိုးခွဲကြည့်လိုက်တဲ့ကိုယ်ကျမ်းမာမှုအတွက်ဒါတွေလိုအပ်လဲဆိုရင်အလုံးလည်းပဲနောက်တိုင်းကပြောတဲ့စနစ်တွေနဲ့ကောင်းတာတွေအများကြီးပါလေကောင်းလေသတ်ရှိဖို့ဒါကြောင့်မို့ဒီကလူတွေပို့ပြီးတော့သက်ရှိတယ်တဲ့နေက ดูได้ยังไม่ยัดดำอยู่บ้าจังแต่เสียงสูรีกองเลยนะชูยาลูกที่ถ้าเนาะอาสาของสายาลูกเอ้อรีกองเลยนะชูเสียยามุยีกองยีตันต้องส่งยามุอาระทัดเจ้าว่าเรื่องอาสาอาระรีสาต้องยามุฮัตตาจำมาหมุดเท่ากับพิจารณาหมั่นอาจารย์ไม่ใช่เวเนอแต่เสียงสามชินะเนาะดูดีก็ อาเมตังกัญชากันโกรอเปียวเลยเนี่ยกันก็พาเนี่ยอุปมาดูรู้สิตะเป็นตะเป็นမျိုးซีก็นี่ပြီးတော့ပေါက်လာအဲ့ဒီတစ်ပင်ကိုဒီမျိုးซีတွေကစာပြီးခြီးထွားအောင်ထိမ့်သိမ်းဆောက်ရှောက်တာမဟုတ်ဘူးတရက်စီလေးတစ်စီးစိုက်ကြည့်လိုက်အမြင့်ထွက်လာပြီးအညောင်းထွက်လာပြီးဆိုတော့အဲ့ဒီတရက်စီလေးဟာရှိသေးလား ปกตัวไม่ใช่หรอกเนาะอมิตรเส้นลาบีอัญญ์ถั่วตาไปสู่ดีเตยเสียปกตัวไม่ใช่ตู่ก็มวยพวาไล่แต่อมิตรเนี่ยอัญญ์สู่ดาโกตู่ก็ส่องๆไปนี่ตรงนั้นมีเนี่ยยีเนี่ยก็ส่องๆไปเตยเส้นเนี่ยเตยไปแม้ปอกไปไล่ไปปี้ตัวไปตู่ซวยตัวไปเนาะอมินสู่แล้วดีใดแม้บาไปแม้ผิดๆดีใด ဆက်လက်ရှင်သန်စေတာတော့မြေတို့ရေတို့လေတို့ပဲဖြစ်တယ်ထို့တူပဲလူတွေကိုလူ့ဘဝရအောင်လုပ်ပေးလိုက်တာကံတရားကံတရားကလူ့ဘဝပို့ပေးလိုက်တာဟုတ်တော်လည်းပဲဘသူတွေကလူလုံးကြီးထွားလာအောင်အသက်ရှင်အောင်ဘသူတွေကထိမ့်ပေးနေတာတော့ဆိုဥတုနဲ့အာဟာရထိမ့်ပေးနော်အစမစားပဲနေကြည့်ပါလား ပေါ့စားလေးကကြီးလာနိုင်ကြအကြောင်းရှိဘူးเนาะအစာအာဟာရနဲ့ဇာတိဥဒုနဲ့ဒီနှစ်ခုကိုမိတင်းပြီးတော့လူတွေဟာရှင်သန်ပြီးကြီးထွားလာကြတာဖြစ်တယ်တစ်ပင်ဟာရေမြေကိုမိပြီးတော့ကြီးထွားသလိုလူတွေရဲ့အသက်ဟာလည်းဥဒုအာဟာရပေါ်မှာမိတည်ပြီးတော့ကြီးထွားဒါကြောင့်မို့ဇမ္မာစေတတ်တဲ့ဥဒုဇမ္မာစေတတ်တဲ့အစာအာဟာရကိုစားသုံးနေထိုင်ခြင်းက အသက်ရှိခြင်းကျမ်းမာခြင်းကိုဖြစ်စေတယ်ဒါတိထားပါဦးเนาะအဲ့ဒီအကြောင်းတရားမှာစားလို့အသက်ရှိတာဟုတ်ပြီစားလို့သေတာရောမရှိဘူးလားဆိုရှိတယ်မြတ်စွာဘုရားကဒါမှမဟုတ်ဘောဇနိမတ္တိညုတာအစာအာဟာရစားလို့ရှိရင်ကိုယ်နဲ့တင့်သလားမတင့်ဘူးလားကိုယ်ကျမ်းမာရေးအတွက်အထောက်အကူဖြစ်သလားမဖြစ်ဘူးလား စားတဲ့နဲ့အတိုင်းတာဒါတွေကိုသိဖို့လိုအပ်တယ်လို့ဆိုတယ်
Tajamu Bosani Matinuda Asura, Atashivu Jama Bukta, Yasavya, Yeran Tetu Hojata. Visa Serenata Manos Retime, Visa Yabuya, Serenata Sengavas Retime, Bosani Matinuda Ave. Never your John Dia Lupe, never your John Diaha, the Sadinare Pumasavu. ကိုယ်နဲ့မတင်တော့တဲ့အစာမစားဘူးရတတနာကိုနိုင်အောင်ထိမ့်ဖို့ဒါအလို့ရှိစာသင်နာတဲ့ပူစားတဲ့လူတွေဟာနော်ဝတ်တုတ်ကြီးတွေဖြစ်ကုန်ကိုနာဖောင်းဒီနာဖောင်းဒုက္ခတွေရောက်ကုန်ပြီးတော့မှဝိချဖို့ကြိုးစားတယ်အလွန်ကြုံနေလို့ပြီးမှဝိချပြန်တော့အသက်အန္တရာယ်ဖြစ်ပြန်ရော အဲ့တော့အကောင်းဆုံးဝိချဏီကတော့ဥပုသ်ဆောင်လိုက်ပါဥပုသ်ဆောင်မယ်ဆိုပြီးတော့လေပိုမစားလိမ့်နဲ့အတိုင်းဒါတစ်ခုလောက်စားဥပုသ်ရရှိဆောင်အဲ့ဒါဆိုလို့ရှိရင်ဝိကြပြီးတော့ကျမ်းမာရေးလေပိုကောင်းလားမြတ်စွာဘုရားကိုယ်တိုင်ကရဟန်းတွေကိုဟောတယ်ငါဟာမနဲ့တစ်ထပ်ပဲစားတယ်စားသည့်အတွက်ကြောင့်ကျမ်းမာတယ်ယောဂဝိရဏတွေခင်းတယ် ခေါအားလဲရှိတယ်အထိုင်ထားလဲပေါ်သွားတယ်လေမြတ်စွာဘုရားအသက်80ဒီအောင်လမ်းလျှောက်တာပဲလေဘယ်ဖះကားစီးသွားတယ်လို့ဘယ်မှမရှိခီးဝေးကြီးကြွားတာပဲရှောက်နိုင်တယ်ရှင်သာရိပုတ္တရာဆိုရင်ပြိဋိဘံစာမေးနေ့ကိုပဲသာသေကျော်ကနေပြီးတော့သူ့ရဲ့ဇာတိရောလမ်းလျှောက်သွားတာပဲလေတနေ့ တေယုဇနာနှုတ်နဲ့လမ်းလျှောက်ပြီးတော့ရွာပြန်သွားတာပဲလမ်းလျှောက်တာအဲ့ဒါလို့ကျမ်းမာကြဒီကျမ်းမာခြင်းဟာခုနအစားအသောက်နဲ့ပို့ဆိုင်နေတယ်တရားမို့လို့အစားအသောက်ကိုများများဒါစားခြင်းဟာမြတ်စွာဘုရားရဲ့အဆုံးပါပဲအဲ့ဒီအဆုံးမတိုင်းလိုက်နာခြင်းအပြင်ကျမ်းမာမှုတိုးတက်နိုင်တယ်ဒါဖြင့်စီဝဥစ္စာတိုးတက်မှုဘာလို့ကစီဝဥစ္စာတိုးတက်ဖို့အတွက်မြတ်စွာဘုရားခုနလျှောက်တာ ခေါ်ထားတဲ့တယ်နိဗ္ဗာန်ညာလုပ်ငန်းကြံ့ကျင်မှုစီမံခန့်ခွဲထားမှုဆိုတဲ့အရေးချင်းနေနဲ့ပေါင်းဆက်ထားတဲ့ကြိုးပမ်းအထုတ်မှုအဲ့လိုကြိုးပမ်းအထုတ်မှုနဲ့စီဝဥစ္စာတိုးတက်အောင်လုပ်ရမယ်ရလာတဲ့စီဝဥစ္စာကိုအလေအလွတ်မရှိအောင်ထိန်းသိမ်းဆော့ဆော့တတ်ရမယ်အဝင်ငွေထွက်ငွေမြတ်မြတ်တာတာသုံးဆွဲတတ်ရမယ် ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးအကြံဉာဏ်ကောင်းနေပြီးခုချင်းတရားကိုထိမ့်သိမ့်နိုင်တဲ့ကလျာဏမိတ္တဆိုင်မိကောင်းဆွေကောင်းနေရှိရမယ်အဲ့ဒီ၄ချက်နဲ့ပြည့်စုံလို့ရှိရင်စီဝဥစ္စာတိုးတက်ပါတယ်လို့ဆိုလို့ဒီအကြောင်းတရားအတိုင်းလိုက်နာဆောင်ရမယ်ဆိုစီဝဥစ္စာလောကလူတွေဟာဆင်းရဲမွဲတေနေတဲ့ပုဂ္ဂိုလ်တွေဟာအကြောင်းတစ်ခုကိုကြောင့်ဖြစ်ပါတယ်ဒါကြောင့်လို့ဆိုရင်မလို့ချ
a bien, a pien, a donne, a pion, maguajavane, a domo, a pioni, lota, ye. Now, a dog, a son, did you have beauty? I want to see why you end on. Yes, I see why you bob chili, pa, what are they? Pien, ye has, see why you bob chit kube. A low guy, Malochian, who viene. Era, see why you want to cook in Hotara, see it. Era Jamulu, Tegero, Gogora, and Josa Atobi, or Siva Osa, that I do there on Josa Atom. Jamai Ale, Gogora, and Josa Atom. Yes, of Yan Lanyona, Era de Lanyo. If me can see in Sali, may come a gulu to Luberoma Maho, a Lolo Mabi, a hore, no? Lolo Mabi, hore. Pinya Yabuya, better, follow up, eh? Totu da, Lebede, Pinya. Teaching it, Sanda, Tikaja. Tayo, teaching it, Sana, Weva. We like to teaching it, Sana, don't earn it, Luha. Tibu, Lilani, Chosa, Atolama, said it. Tayo, whatever thou endures it, nay, Pitigat Domu Sura, Bari Kora Valendu, and now a little out of Pata.
ติออกตุฏฐาทีนี้ตะกะแท้มาบาริจีถ่าเรโลอเทศไม่ติดอกอาจารย์เนี่ยติออกจุษาเลยตุฏฐันดาสรว่าเบหาขอราอภิธรรมสรว่าเบหาขอราวินัยสรว่าเบหาขอราเผ่จำเผ่จำนี่ก็ตุฏฐาประธานดองยุติจาติดาเวประธานสรอาจารย์เนี่ยอโจริกูคั่วชะฮ้อจาเด อภิธรรมเตียรเอาไว้ဖြစ်တယ်ဘယ်ရပဲဖြစ်ဖြစ်အကြောင်းရှိတယ်အဲ့တော့ပညာတတ်ခြင်းလို့ရှင်ပညာတတ်ခြင်းရဲ့တခုဒီတော့အကြောင်းကဘာလို့ဆိုသုတ္တသာလက်ပတိပညာသိခြင်းနဲ့တတ်ခြင်းလို့ဆိုပညာတတ်ပါပဲအဲ့တော့သိခြင်းအားလေးနဲ့တတ်သလားလို့ဆိုလို့ရှင်သိခြင်းနဲ့ဆန္ဒကိုအကြောင်းပြုပြီးနောက်ကလုံလဝီရိယကြိုးစားမှုလာပဲ အခက်ခဲဆိုရင်ခက်လိုက်တာနားမလဲပါဘူးဆိုပြီးတော့ရပ်မပြစ်လဲရအောင်စိတ်တချမ်းခံရမယ်စိတ်တာဆိုတာအေးဘယ်လိုလုပ်ရင်သိနိုင်လဲဆိုတော့သိနိုင်တဲ့နီးလန်းကိုစိတ်ကူးချမ်းစီတတ်တဲ့အသိပညာဝိမန္တဆိုတာလဲရှိရမယ်လုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်ကနံပါတ်1ဆန္ဒ နံပါတ်2ဆန္ဒအားလျော်စွာကြိုးစားတဲ့ဝီရိယနံပါတ်3ကအခက်ခဲတွေ့လာလို့ရှင်စိတ်ပြက်လက်လျှော့ခြင်းမရှိတဲ့ခိုင်မာတဲ့စိတ်ဓာတ်နံပါတ်4ကျတော့အောင်မြင်စေနိုင်တဲ့နီလန်းကိုစူးစမ်းဆင်ခြင်တတ်တဲ့ပညာလို့ဆိုတယ်အဲ့ဒီတရား3မျိုးကို 24ပစ္စည်းရောလို့ပြန်ဆောင်ပြန်ဟောတယ်เนาะတခြားနေရာမှာတော့အဋ္ဌိပါဒအဋ္ဌိဆိုတာအောင်မြင်ကြီးပွားခြင်းရဲ့ပါဠိအကြောင်းတရားအောင်မြင်မှုရဲ့အကြောင်းတရား၄ရပ်အနေနဲ့ဟောတာဖြစ်တယ်တခါတခါဆန္ဒကဥဆောင်နေတခါတခါဝီရိယကဥဆောင်နေ တခါတခါစိတ်တက်ကဥဆောင်နေတခါတခါပညာကဥဆောင်နေဥဆောင်မှုအပိုင်းကိုကြည့်ပြီးတော့အဓိပတိပစ္စယောလို့ခေါ်တာဗျာဆန္ဒရှိလို့ရှင်လဲကျန်တာတွေမပါဘူးလို့ပြောတာမဟုတ်ဘူးဆန္ဒရှိရင်ဆန္ဒကခေါင်းဆောင်ပြီးကျန်တာတွေကနောက်ကပါသွားခွဲလို့မရဘူးအဲ့ဒါတွေเนาะတခါတခါလုံလဝီရိယဥဆောင်နေဆန္ဒတို့စသည်ကနောက်ကပါလာ တခါတခါစိတ်တက်ကဥဆောင်နေတခါတခါဝိမန္တဆိုတဲ့ပညာကဥဆောင်နေအဲ့ဒါကိုပဲပဋ္ဌာန်းရွတ်တဲ့အခါသန္တာအဓိပတိသန္တာတံယုတ္တကနံဓမ္မနံတံသမုဋ္ဌာနနိစ္စဥပါနံအဓိပတိပစ္စေနပစ္စယောဆိုအဲ့ဒါပြောတာနော်ပဋ္ဌာန်းရွတ်ကြတယ်ထင်အဲ့ဒီလိုဘဝမှာကြီးပွားတိုးတက်ဖို့ရအတွက်အကြောင်းတရားတွေရှိဒီလိုနီးနဲ့ပညာကိုရ ဒါဖြင့်ပညာရတဲ့နီလန်းကိုအခုရသော်ဗျာကတုတ်တုသာလက်ပတိပညာဒီတက်ချင်တဲ့ဆန္ဒဟာပညာရခြင်းအကြောင်းလို့ခေါ်တယ်တခါတခြားအကြောင်းတွေကိုရှာကြည့်လိုက်ပါအောင်ဆိုလို့ရှင်ကြည့်တဲ့အကျယ်ချက်ကြည့်လိုက်မယ်ဆိုရင်ပညာတက်ချင်တယ်ဆိုလို့ရှင်ပညာတက်တဲ့ပုဂ္ဂိုလ်နဲ့နံပါတ် 1 သူရဲ့တင်ကြားမှုတွေကိုမှတ်သားနိုင်ရအောင်ဟောပညာတတ်တဲ့ပုဂ္ဂိုလ်နဲ့ကိုယ့်ဘာကိုတတ်တာမဟုတ်ဘူးပညာဆိုတာအဲ့တော့ပညာတတ်တဲ့ပုဂ္ဂိုလ်စီကာရမယ်ပညာတတ်တဲ့ပုဂ္ဂိုလ်ရဲ့နီလန်းတင်ကြားမှုတွေကိုမှတ်သားရမယ်ဒီဟာနှစ်ခုပြီးတဲ့အခါကျတော့တင်ကြားပို့ချပေးတဲ့ပညာရတ္တိပေါ်မှာကိုယ့်ရဲ့ ဆင်ញံသုံးသက်စဉ်းစားနိုင်တဲ့စွမ်းအားရှိရမယ်မှတ်ယူနိုင်တဲ့စွမ်းအားရှိရမယ်ပြီးတော့အဲ့ဒီပညာတိုးတက်ရတိုးတက်အကြောင်းလက်တွေ့ကျင့်သုံးလိုက်တာဆောင်ရွက်မှု experience ဆိုချင်တယ်ဒီလိုဆိုလို့လည်းပေါ့နော်အဲ့ဒီကျမှခုပညာရရဲ့ဒီတန်ဖိုးရလတ်ကိုအပြည့်ဝရမှာဖြစ်တယ်ဒါကိုအကြောင်းတရား၄မျိုးလို့ခေါ်တာ တော်တော်ဖြစ်ကြောင်းတရား၄မျိုးဆိုလဲဒါပဲပညာတိုးတက်ခြင်းအကြောင်းတရား၄မျိုးဆိုလဲဒါပဲပါဠိစကားလုံးနဲ့ပြောရမယ်ဆိုရင်တပ္ပူရိသတန်တေဝလူရလူကောင်းနဲ့ပေါင်းစုံခြင်းတတ္တမသဝနာသူတော်ကောင်းတရားကိုနာယူခြင်းဆိုအဲ့ဒါကိုရေပုံရစကားနဲ့ပြောမယ်ဆိုရင်
เสียตมะเนี่ยส่งซี้จินเสียกองตมะกองเนี่ยส่งซี้จินเสียกองตมะกองท่านน่ะตื่นอยู่จินหอดาดีนะครุเนาะอตวินอาจารย์นักครุจ้ะโกโกเนี่ยน่ะตัสไสเนี่ยอาจารย์นักครุอ่ะตินจ้าท่าได้ปอมมายอนิตอมนติการะไวส์อะเทนชั่นมัมมะกังกันณลงตวินสินจินดาชินเนี่ยธรรมานุธรรมปฏิปัตติโกตั้วเมปั้นไดเนี่ยตื่นเหนียวได้อลุกุโลชินโตโซโลเร โซลูรากะสาด้วยเนี่ยเล็ดด้วยตั้วนะครับป้องสัตว์ไล่รู้สิปัญญายัดขึ้นมาอกุเกตักตุรีตินนั้นนี่มาตินจาปูชานี่ล่ะสัจจะเมตตานี่เว้ตินจาปูชาล่ะปัญญาไม่หอบผู้ตลอดลูกเนี่ยไอ้อะกูปัญญาลุถิ่นปัญญาลุถิ่นพี่รอสาติภิกขะนี่นายันฉိတ်ไล่รู้สิตัวปี้วะบ้าไม่เอาเนาะจ้ะพี่รอเลยเมยตัวเอ้อล่ะตะเกปัญญาไม่หอบผู้ ติเสียอาจารย์ญาติโหตินเบี้ยจินน่ะဖြစ်တယ်အဲ့ဒီတိเสียအကြောင်းญาติကိုမှာလက်တွေ့သုံးသက်လုံးဆောင်ပြီးဆိုတော့မှာဖြစ်ပေါ်လာတယ်ဉာဏ်ကမှာပညာလို့သူတို့မှတ်အဲ့တော့เจ้านี่มาตินจาราก็ตุฏะสัจจะเมตตาสัตตุฏะตุฏะก็มาปัญญาဖြစ်ล่ะสาเวจังก็มาเตชะสุทาได้ตุฏตุตาตุฏะวุฒิณีติญญินะสันนาก็ตุฏะကိုยาเสณาย ตุฏฐันปัญญายาวุฒนังตุฏฐะก็มาปัญญาโหโตเสียနိုင်เลยโตสุรุนะกะนี้คือสกาจ้ะรอสาด้วยเล็ดด้วยหรืออะไรหรือขอจ้ะอมันก็ตุฏฐะเนี่ยปัญญาเว้ဖြစ်တယ်ပေါ့ตุฏฐะကိုတင်ယူပြီးတော့ထို့ตุฏฐะဘောမှာအခြေခံမှာပညာဆိုတာဖြစ်တယ်အဲ့ဒီနှစ်ခုပေါင်းဆက်လိုက်လို့ဆိုရင်တန်ဖိုးကြီးမားတဲ့ပညာတစ်ခုရအဲ့ဒီရလာတဲ့ပညာရဟာ ญาณတော့อัตถ์ทุกข์หอกูโลจินเนี่ยฉันตาทุกข์ก็ไปไหนน่ะဖြစ်တယ်ဒါကြောင့်မို့โลกမှာအချင်းချုပ်ပြီးတော့ခြေလိုက်ပစ္စည်းဥစ္စာတိုးတက်တာလည်းကောင်းတယ်ရှားဒုက္ခုံသိတိုးတက်တာလည်းကောင်းတယ်ဆွေမျိုးသားချင်းတွေတိုးတက်တာလည်းကောင်းတယ်เนาะဒီအချမ်းရံဆိုတာတိုးတက်တာလည်းကောင်းတယ် အဲ့ဒီအကောင်းတကားတွေထဲမှာကြည့်လိုက်မယ်ဆိုရင်ဘယ်တိုးတက်မှုကအကောင်းဆုံးလို့ဆိုရင်ပညာတိုးတက်မှုကအကောင်းဆုံးမြတ်စွာဘုရားကအကောင်းဆုံးတိုးတက်မှုဟာဆွေရုပ်လို့ရှိရင်အဆိုးဆုံးဖြစ်တယ်ပေါ့ဒါတော့အကောင်းဆုံးမြတ်စွာဘုရားဟောထားတဲ့သေတနာတော်လေးကြီးပဲဆိုရင်အပ္ပမတ္တိကာဧတဘိက္ခူရေရှတိတံရှတောဝုဒ္ဓိ เสตโตวุฒิเอตัมเวคขุยปฏิไกฉันยทิฏฐาอ๋ออัปปมเอตระกังเวคขุยโวฏฐินายทิฏฐาปัญญาวุฒิสุรุเรอะเดเวกะดีสีวาองค์สาคงตะรินโตเตละมุสุราไม่เปาะปะหลอกปะบุเตบ้าจอมไม่เปาะปะหลอกพูโลเปาะโลซิสีวาองค์สาคงตะรินโตเตละดีบวะอั่วเป เตยมရှိတော့ဟုတ်တာတည်းနော်ဒီဘဝအတွက်ကလေးပဲတိုးတက်တာဖြစ်တယ်အကောင်းဆုံးတိုးတက်မှုဆိုတာကြတော့ပညာပါလို့မြတ်စွာဘုရားဟောတယ်ပညာတိုးတက်မှုကလည်းအကောင်းဆုံးပါလို့သူဟောတယ်ဒါကြောင့်မို့ပညာတိုးတက်မှုအကောင်းဆုံးလို့အကောင်းဆုံးနေကိုထပ်မှန်ပြီးတော့ရွေးချယ်လိုက်မယ်ဆိုရင်သီလဝုဒ္ဓိကိုကျင့်တရားတိုးတက်မှုဒီကောင်းတယ် တဏ္ဍဝုဒ္ဓိသရတရားရဲ့တုတ္တမှုကကောင်းတယ်သီလဝုဒ္ဓိကိုကျင့်တရားရဲ့တုတ္တမှုကကောင်းတယ်သုတဝုဒ္ဓိအကြံဉာဏ်ဘောသုတရတုတ္တမှုကကောင်းတယ်နော်စာခဝုဒ္ဓိရေရောတတ်တဲ့နှလုံးသားတုတ္တလမှုကကောင်းတယ်နောက်ဆုံးအကောင်းဆုံးကတော့ပညာဝုဒ္ဓိသိပညာတုတ္တလမှုကကောင်းတယ် จันเนี่ยสีวาองค์สาโตเตมุเนี่ยก้าวเนี่ยญาติองค์สาญาติกงเตยสีเสนองค์สาโตเตตาก้าวเนี่ยจัมมายีโตเตตาก้าวเนี่ยไอ้ดิอก้าวนี่ฐานะอารมณ์อก้าวนี่เว้ยตลอดอก้าวเนี่ยก็อก้าวหมู่ถ่ําแม่ย้วยไล่มั้ยส่วนทีละตัตตาทีละตุฏฐะสาก็ปัญญาอะลุสุเลยทีเยชินนี่โตเตอโตเตฤจุสาอัถุจามาဖြစ်တယ်ทีทีเยชินนี่โตเตชินเนี่ยต้วยเผ็ดပြီးတော့โตเตผู้ยา สีวาองค์สาโตเตมุกงตะรินนี่จีวาโตเตมุจัมมายีฤโตเตมุ
Tihari leve, Lubwa ma, Jubure, do the movie, you know, Gone, so you cheha, pay Yama, Magamu, yes of Yasomare, do the chain, Johnny Ari, do the Jusa, Ato Champion, do the movie, Yashinani, so you Pibiare, Pibiasi, that day, Johnny Ari, pay up your chain, Avian, so Pibiamu, who Gagwebi, Chiba, do the. Josa, Ato Jaya, Mapsede, Luke, Gozi, Gozi, Madabi, Chiwajene, Dodeche, Namu, Gwewe, Yamia, Dilu, Ayiba, the Chiwa Dode Muguri, Ya, Josa, Ato Nanya, Pase Gondri. Alan Sucha, Shimpeya. We know the Tama Adinya Yashima Dale Neven Chamago Yamabu Naima Doja Tama Adinya Yashi Yam Shidan Yale Tama Dave. Shin Jimba, Kuluja Yue, Amada Dana, Tama Dana, Deha Andurogo, Menduja Vago E, Deha Romyako, Yodi Limyaswa, Mama Dada, Ayon Hale. Jaja Bago E. The Yad of Yako. I never would to Susu Rupche. Udoja Bago E. Yeni Yaku. Ato Pulo Jaya Do. The Yahoya Jay. The Bati the Nam. Deya Naya Jin Dhamma Tavana Deya Dogo Vinuya Jin Dhamma Dana Deya Dogo Puzoya Jin Dhamma Puza Kudu Sirana Shavya Dodi Dukha Khadde Chonye Yama Yane Vahe Ajahn Thapa Shibha Zeda Shimheya Ikamu I Dapho Bhagago Ami Epa Dapho Apwa Siyadma Masave Vadu Gavada Dunav Yama Nadoa Yadoa Nyam Yam Winga Bagoi Udo Amya Udi Yaja Gondi Pshive Udi Yaja Gondi Pshive Shijabhadi Gondari